ဟုတ်တယ်ဟိုပါပေါ့အခုအခုလောလောဆယ်တော့ဒီ pre production အတွက်ကိုအခု album cover ရိုက်တာတို့ပြီးတော့အခုဒီ Sora တီးတာအကုန်ပြီးပြီဆိုတော့ mixing ပေါ့နော်အဲ့ဒါလေးကိုစူးစမ်းနေတယ်အဲ့တော့အခုဘက်ကနေပြီးတော့ဒီဖုန်ကြီးမွေးခင်အထိမှာတော့ဒီ album cover ရိုက်ပြီးတဲ့အထိတော့ကိုဖြတ်သွားမယ်ဖြတ်ပြီးတော့ဟိုလက်ထဲမှာ in hand ပေါ့နော် ready လေးဒါကတော့ mixing ကိုကိုရာဆရာချစ်ဆမ်းမောင်တို့ဆိုတော့အလုပ်များတဲ့လူပြီးတော့ဆရာတို့ကကျတော့ဟို mood နဲ့လှုပ်လှုပ်တဲ့လူဆိုတော့ဒါလေးနည်းနည်းစောင့်အောင်မယ်အဲ့အကောင် ready ဖြစ်ပြီဆိုတာနဲ့အခုဖုန်ကြီးမွေးပြီးသွားလို့နားနေအချိန်မှာပဲဖြစ်ဖြစ်အခုဟိုထွက်မယ်ဒါပေမဲ့ဒီဒီဇင်ဘာပေါ့ဖုန်ကြီးမွေးခင်မှာအခုစန္ဒသိန်းဟိုအဲ့လိုမျိုးအနှံ့နဲ့ကွဲလေးတော့ကိုလှုပ်ဖို့ရွေးထားတဲ့ album အစ်စ်လေးအပ်မှာပေါ့နော်အဲ့လိုမျိုးတော့ရွေးထားပါတယ်ဟုတ်အဲ့မှာကိုရှေ့မှာထွက်ခဲ့တဲ့ single တွေပြန်ပါဦးပါတယ်တချင်းအဟောင်းပေါ့နော်အဟောင်းဆိုတော့ပြန်ဆိုတေးကိုပြောတာပေါ့အဲ့လိုမျိုးပဲကိုနှစ်ပုတ်ပါတယ်ပြီးတော့ဟိုပရိသတ်တီဗီသားကိုထွက်ပြီးသားတချင်းလေးနှစ်ပုတ်ပါတယ်ဒါတော့ကိုပြောပြလို့ရတယ်ဘာဖြစ်လဲဆိုတော့ထွက်ပြီးသားလေးဆိုတော့လေအဲမဟုတ်ဘူးနောက်ဆိုရင်တော့မထည့်ဖြစ်ဘူးဟိုပါပေါ့ဗာလဲလွမ်းမတိုင်ကြာပြီလွမ်းမတိုင်ပြီးတော့အသေးကွဲဧည့်သည်အသေးကွဲဧည့်သည်ကတော့ဒီ version ကိုပဲပြန်ယူထားတာမဟုတ်ဘူးကိုပြောင်းပုံပြောင်းပြီးတီးထားတယ်ဘာလို့ဆိုတော့အသေးကွဲဧည့်သည်ပထမကောက်ထွက်ထားတဲ့ version ကဆရာဥက္ကဥတာတီးထားတာအခုကကြောင့် iron cross ကပြန်တီးတာဆိုတော့ version မတူတော့ဟုတ်ပို့ပြီးတော့ဟုတ်ပါပါမယ်အခုနေနေတော့ဤပေါ့ပထမကာလအတွက်ကိုကဟိုပရိသတ်ရဲ့စိတ်ဝင်စားမှုနဲ့ feedback ကိုကိုရရပြီးသားဆိုတော့ဘာလေးပြင်ကောင်းမလဲဆိုတော့အတွေ့အကြုံတော့ပါသွားတာပေါ့နော် second time ပြန်လုပ်တာဆိုတော့လေအမှားပြင်စင်တာလေးတော့ပါပြီးတော့ full band ပထမတစ်ခေါက်တော့ဒါဆရာဥက္ကဥတာ one man band တီးထားတာဆိုတော့ full band ဆိုတော့ piano only နဲ့ full band ရတာလေးတော့ကွာတာပေါ့ဆိုးပေါက်တွေရောကွာဆိုပေါက်ကနည်းနည်းပဲဟိုတန်ပိုလေးနည်းနည်းမြန်သွားတာလောက်ပဲရှိတယ်ဒါပေမဲ့အလွမ်းတချင်းတော့ဒီစချင်းကတကယ်ဝင်းနဲ့ကိုနဲ့ first time ပေါ့နော်ပထမဆုံးကိုအရန်တန်မိုးထားတယ်အမှတ်ရလည်းဖြစ်တယ်အားကြောင့်လည်းပြန်ထည့်ပြတာပေါ့နော်နောက်ပြီးတော့ဟိုအခုအနေနဲ့လည်းဒီထက်ပိုပြီးတော့ပရိသတ်ရှင်နဲ့ရောက်စေခြင်းနဲ့စိတ်လေးလည်းရှိတယ်အဲကြောင့်ဟိုတက်နိုင်လောက်တော့အကောင်းဆုံးပေါ့နော်ကိုစိတ်အားအချင်းအောင်ကြိုးစားထားပါတယ်တပုတ်တစ်ခွေလုံးမှဆိုအဲ့ဒီပုတ်အားအရာဆုံးကောင်းပါတယ်တော်တော်ကြည်တယ်ဟုတ်ဟုတ်တော်ရပါဘူးအဲ့တော့ဒါမှမကြိုက်ရင်လည်းခွတော့မယ်ဆိုတော့ဟိုလေးပေါ့ဟုတ်ဟုတ်ဟုတ်ကဲ့ပါဟုတ်ပြောပြမလဲရင်ခုံတာပဲ album နေဂျားထဲမှာ group album လေးတွေလည်းထွက်ဖြစ်တယ်ပြီးတော့ solo album ကတော့ဒါမျောနိုင်သမျှပေါ့နော်ဆိုတော့ဂျားထဲမှာဘယ်လောက်ကြာသွားလဲဆိုလို့ရှိရင်အခု6နှစ်လောက်ကြာသွားတယ်6နှစ်လောက်ကြာသွားတော့ဒီ6နှစ်လောက်ရှာမှထပ်ထွက်နိုင်မဲ့ second solo album ဆိုတော့ဟိုရင်ခုံမှုတွေစိတ်လှုပ်ရှားမှုတွေကတော့အစအတိုင်းပြောင်းရောက်တာကန်တူတိုင်းပေါ့နော်ရင်ခုံပါတယ်ပြီးတော့ဟိုကိုယ့်ရဲ့လုပ်ရဲ့အစ်စ်တွေအပေါ်မှာစာလုံးရင်စပေါ့နော်စပြီးတော့ပြန်အားပေးမယ်ကိုယ်စပြီးသိမယ်ပရိသတ်တွေအတွက်လည်းမျောလင့်ပါတယ်အဲဒါကြောင့်ဟိုအမားရင်းလေးတွေပေါ့နော်ရှင်လည်းနားလည်ပေးပါအဲပြီးတော့ဝေဖန်ပေးပါထပ်ထွက်လာမယ့်2020 album အစ်စ်အတွက်ပေါ့နော်စောင့်ကြိုပေးပါမျောနေပေးပါလို့ပြောချင်ပါတယ်